စစ်ကောင်စီရဲ့တပ်တွေကိုနှိမ်နှင်းကြဖို့အချိန်တစ်ခုရောက်ရင်တိုက်ပွဲခေါ်တံပေးမယ်လို့မြို့သားညီညွတ်ရေးဆိုရ NUG ကပြောပါတယ်။ဇွန်လ4ရက်နေ့ညနေပိုင်းမှာပြုလုပ်တဲ့ NUG ရဲ့ online သတင်းစာရှင်းလင်းပွဲမှာ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်ခင်မမမျိုးကပြောကြားခဲ့တာဖြစ်ပြီးတိုက်ပွဲခေါ်တံနဲ့အတူစစ်ကြုံဘဝအောက်ကအတူတကွရုံထားကြမယ်လို့သူကဆိုပါတယ်။2020မြန်မာနိုင်ငံကိုဟိုတာမြန်မာပြည်သူတွေကိုဟိုဒါဟိုဓာမိုးပြီးတော့တနက်မိုးပြီးတော့တော့ဒါဟိုဟာပေါ့လေတနက်ပြောင်းဝန်းကနေအုတ်ချုပ်ခဲ့တဲ့စစ်အုပ်စုကိုကျမတို့နှိမ်နင်းရမယ်အဆုံးသက်တိုက်ပွဲဖြစ်ပါတယ်ဒီအဆုံးသက်တိုက်ပွဲကိုကျမတို့တွေဝိုင်းဝန်းလှုပ်ဆောင်မှုအတွက်ပြင်ဆင်နေကြတာဖြစ်တဲ့အတွက်ကျမတို့အချိန်တန်တဲ့အခြေအနေတစ်ခုမှာကျမတို့တွေတိုက်ပွဲခေါ်ပါမယ်အဲ့ဒီခေါ်တဲ့အချိန်နေအချိန်ခါတွေမှာကျမတို့အားလုံးဝိုင်းဝန်းပြီးတော့တပြီလုံးယုံကြွဖို့အတွက်ကျမတို့လိုပါတယ်တပြီလုံးယုံထပြီးတော့စစ်ကြုံဘဝကနေလွတ်မြောက်အောင်ကျမတို့အားလုံးဝိုင်းဝန်းပြီးတော့ကြိုးစားကြဖို့လိုပါတယ်ပြည်သူ့ကာဝေးရေးတပ် PDF တွေဟာစစ်ကောင်စီရဲ့တပ်တွေကိုဝိုင်းဝန်းချိန်မုံကြတဲ့အခါမှာဒေသအလိုက်ရှိနေတဲ့တိုင်းသားလက်နက်ကင်တပ်တွေနဲ့အတူတကွပူးပေါင်းပြီးတိုက်ပွဲဝင်သွားမယ်လို့သူကဆိုပြီးဘသူတွေဥဆောင်နေဆိုတာထက်စစ်ကောင်စီတပ်တွေကိုနှိမ်နှင်းနိုင်ရေးကသာအရေးကြီးတယ်လို့ဒေါခင်မမမျိုးကဆက်ပြောပါတယ်။အလုံးဟာတောင်ဝင်းကိုစီခွဲဝေပြီးတော့ကိုယ့်ရဲ့ကိုယ့်ရဲ့ဒေသတွေထဲမှာအတူတကွဒါဆောင်ရွက်ကြမယ့်အနေအထားဆိုတော့ကချင်မှာဆိုရင်လေကချင်မှာရှိနေကြတဲ့အဲဒါဒီမဟာမိတ်တော်လှန်ရေးခေါင်းဆောင်ကြီးများတွေရဲ့ဦးဆောင်မှုတွေနေရဲ့ဒါဒီအေးဦးဆောင်မှုနဲ့အတူကျွန်မတွေတိုက်ပွဲဝင်သွားကြမှာဖြစ်ပါတယ်။ကရင်မှာဆိုလို့ရှိရင်လေကရင်မှာရှိနေတဲ့တော်လှန်ရေးအင်အားစုများနဲ့အတူလက်တွဲပြီးတော့တိုက်ပွဲဝင်သွားကြမှာဖြစ်ပါတယ်။ကရင်နီဒေသမှာဆိုရင်လေကျမတို့တွေအဲ့ဒီတိုင်းမှာအတူတကွအဲ့ဒီဒေသမှာရှိနေကြတဲ့အဲတိုင်းသားလက်နက်ကိုင်အဖွဲ့စည်းများတွေနဲ့အတူတကွလက်တွဲပြီးတော့တိုက်ပွဲဝင်သွားကြမှာဖြစ်ပါတယ်။လက်ရှိမှာကချင်ကရင်နဲ့ကယားပြည်နယ်တွေမှာရှိတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်ပွားနေပြီးစကိုင်းတိုင်းမကွေးတိုင်းချင်းပြည်နယ်ကယားပြည်နယ်တို့ကဒေသအချို့မှာဒေသခံပြည်သူ့ကာကွယ်ရေးတပ်တွေနဲ့လည်းတိုက်ပွဲဖြစ်ပွားမှုတွေရှိနေပါတယ်။မြို့သားညီညွတ်ရေးအစိုးရ NUG ရဲ့ online သတင်းစာရှင်းလင်းပွဲပြုလုပ်နေတဲ့ညနေ 9:00 မှ 6:00 အတွင်းမြန်မာနိုင်ငံရဲ့နေရာတော်တော်များများကိုစစ်ကောင်စီကအင်တာနက်ဖြတ်တောက်လိုက်ပါတယ်ခင်ဗျ။